တော်တို့စပြီးတော့သွားမယ့်ခီးစဉ်လေးကမင်းလာရေဒီကုန်ခီးစဉ်လေးပေါ့နော်ဒီခီးစဉ်လေးကအခုမှအစ်စ်ဖော်ထုတ်ထားတာမကြသေးဘူးရှမ်းမြောက်တဝိုက်ပေါ့နော်ဒီဦးလေးအမီနာဆိုတော့ချစ်ဖို့ကောင်းတယ်လမ်းကလည်းနည်းနည်းခက်ခဲပေမဲ့ရောဖို့ကောင်းတဲ့အခြေအနေလေးတွေရှိတယ်နောက်ရေဒီကုန်အစ်စ်လေးပေါ့နော်ကြည့်ကြအောင်ဆက် tracking သွားရပါတော့ tracking ရှောက် tracking ကတနိုင်းလောက်သွားရမယ်သွားရခါကြလို့ရှင်ဒီလိုအကျော် short ထားတာတော့ကိုယ့်ရဲ့ခန္ဓာကိုယ်ပို့ပြီးတော့တောင့်တတပို့ဖြစ်စီရပါတော့ဒီလေသာအသေးအောင်ဒီတော့နည်းနည်းသာတော့ဒီမှာပဲဒီနားမှာပဲစရခုနတောင်စိတ်ကြီးနားရဲဆွဲညာမှာပဲတော့ဒီကစိတ်ကြီးဖြစ်တော့နည်းနည်းသာဆုံးဆန်နိုင်တာနေဆက်ထွက်ပါလားအများအားဖြင့်နေရလို့ပဲသဘောလေးနဲ့ဒေတာသာခေါ်သာပြစ်တယ်လို့ပြောတာရှမ်းပြည်နယ်ဆိုရလဲတော့အဲ့လိုပြောတယ်ဒီလိုမျိုးလေးကျွေးရင်ချက်ချာလေOkay, ready, 1, 2, 3, go.
ခဏလေးဘုကတိန်လေးတွေပါပါရိုက်တယ်။ Damn it ready 1 2 3 go. နာလေးခိုင်တိုင်းလေးပါလို့